စနစ်ကာကွယ်စနစ်တွေကျွန်တော်တို့ဘိုးဆိုတာမပိုင်ဘူးဗျ။အဲ့ဒါဒါအရှိတရားပဲ။အဲ့တော့ KIA ရလဲခင်ဗျာကြည့်လေလိုင်းစာမှာသူ့ရဲ့ဌာနချုပ်ဖွင့်နေသူ့အုံးဝိုင်းနေသူသူ့အချုပ်ချာအာဏာနဲ့သူ။အဲ့ဒါဒီဘက်မှာကြည့်လေဝမိုင်းလာသူ့အာဏာသူ့အာဏာနဲ့သူ့အချုပ်ချာနဲ့သူ။အဲ့ဒါဒီဘက်က KNU သူ့အချုပ်ချာအာဏာနဲ့သူ့ရဲ့တရားစီရင်စနစ်သူလောက်နေကြတာခင်ဗျာကြည့်လေ။ကတော့မထိတ်ကွက်တယ်ဆိုတော့အဲ့ဒါပဲခင်ဗျာလေသူဒါဒါလုံးမဟုတ်ဗျာခင်ဗျာကျွန်တော်ပြောရင်းနဲ့ခင်ဗျာဒီမှာဟိုစိတ်တွေတူလာလို့နည်းနည်းထိတ်နေတော့နည်းနည်းစကလုံးနဲ့အလောင်းမဲမင်္ဂလာပါဒီနေ့နေ့လေးပိုင်းရဲ့တရင်ကောင်းတွေကိုကျွန်တော်နဲ့တူပြင်ပြီးကြည့်ကြည့်အောင်ပထမဆုံးအနေနဲ့ဒီနေ့ကြာရောက်တဲ့လွတ်လပ်ရေးနဲ့အထင်အမှတ်အနေနဲ့အကျဉ်းသားတွေကိုပြလွတ်ပေးလာတဲ့အချိန်မှာဘသူတွေပါလဲကျွန်တော်နဲ့တူကြည့်အောင်ပါတယ်အဲ့ဒီနောက်မှာနိုင်ငံတကာကခက်တိတိုလာလူငယ်တွေရဲ့နေပညာမိမာမှုကိုချီးကျူးလာတဲ့အကြောင်းကိုကျွန်တော်မြန်မာအမေရိကန်တရင်ဌာနကတင်ဆက်ပေးတာကိုကျွန်တော်လည်းတူပြပြီးနားထောင်ရအောင်ဖြစ်ပါတယ်။အဲ့ဒီနောက်မှာကြော်ဆိုးရဲ့ဗီဒီယိုဖန်ကိုလည်းထည့်ပေးထားပါတယ်ဆိုတော့ဘုမတွေရဲ့ဗီဒီယိုဖန်ကတော့မပေါင်းဖြစ်ပါတော့။ဆိုတော့အဲ့ဒီဗီဒီယိုမကြည့်ခင်မှာဒီနေ့တရင်တွေကိုအရင်ဦးဆုံးကြည့်ကြည့်ရအောင်နော်။ကဲပထမဆုံးတရင်ကတော့နောင်ချူတန်ဘိုဂျေးယွာစစ်တပ်စခန်းကိုတင်ပတ်ရရှိပြီးစစ်ကြောင်းမူလူပူမှုကြီးတက်အောင်ကိုအရှင်ဖမ်းမိစစ်တပ်ဖက်ကအသေးဆုံးသူများမြတ်ပြနေတယ်လို့သိရတယ်နော်ဒီမှာဟိုမှာဖမ်းမိထားတဲ့ဟိုမှာတွေ့လားရရှိထားတဲ့လက်ဆိုတော့ဒီမှာရထားတဲ့လက်နဲ့တွေအာဒီမှာအဟမ်းအဟမ်းအဟမ်းဒီသူတွေဝတ်ဆောင်လဲဒီမှာကြည့်ပါအောင်ကဲဒါကတော့နောင်ချူတမ်ဘိုဂျေးယွာစစ်တပ်စခန်းကိုတင်ပတ်ရရှိတဲ့အကြောင်းကိုကျွန်တော်နဲ့တူပြန်ပြီးကြည့်ကြည့်ရဖြစ်ပါတယ်။ကဲအဲ့ဒီနောက်မှာဒီနေ့ရဲ့ကြက်ရောက်တဲ့လွတ်လပ်ရေးနဲ့ထိမှန်နေတဲ့လွတ်ပေးလာတဲ့လူတွေကိုကျွန်တော်နဲ့တူကြည့်ကြည့်ရအောင်။ကဲဒါကတော့ရန်ကောင်အင်းစင်ထောင်တွင်းအကျဉ်းသားများလွတ်ပေးတယ်။ဒီကောင်စုတွေကကျေးဇူးတင်ပါတယ်။ဆင်းနေလာရင်အကျဉ်းသားတွေလွတ်ပေးမယ်။天宝来了，也进到那个楼道。啊，把那灯开，没见着。哎呀，那灯开，我遇见你了，对吧？啊，那我们表哥没见着，你老。爸爸了。老家里的，老家里的。老家里的。4209ဦးကစစ်တပ်လက်ချက်နဲ့တည်ဆောင်းခဲ့ရပါတယ်တဲ့နော်အဲ့ကြာကြာပါပါလားကြာကြာပါပါလားညာိုင်းပဲလေနောက်မှာပါညာိုင်းပဲကျွန်တော်ကျမ်းမာရေတော့ကောင်းပါတယ်။ဒီနေ့တော့ဘူးရတနာအဲမှာကျန်နေပါသေးရဲ့ခင်ဗျ။ဟုတ်တို့လေ။ညလုံးညလုံးစင်ကြပါလေ။နိုင်ငံနဲ့ပတ်သက်ပြီးကျန်ခဲ့သေးတယ်။ကျွန်တော်တငယ်ချင်းတွေအဲမှာအများကြီးကျန်ခဲ့သေးတယ်။ဟုတ်တို့လေပြန်လွတ်စေချင်။ဟုတ်ကျွန်တော်မိစီပြန်ကျန်ကျွန်တော်အမေဆုံးတာဒီနေ့ဆိုရင်ခုနလားနော်။7လဖြစ်ပြီအမေကျွန်တော်အမေကဲမိစီပြန်ချင်တယ်နော်။没有呗，没有呗，变路线了。没，好，叫那，你变哪样嘛？OK， 好，好，好。
ပါတယ်ကြီးစင်းတော့ကြီးစင်းတော့ကျောင်းပါကျောင်းပါကြီးစင်းကျောင်းပါဟုတ်ပါပါဆရာဟုတ်ပါရဲ့ဆရာကျောင်းပါကြီးစင်းတော့ကဲဒါကတော့အချင်းသားတွေလွတ်လာတဲ့အထိမှာပါတဲ့အာတရင်ထုတ်ကိုကောင်းဆက်လင်းရဲ့အကြောင်းပေါ့နော်ဆိုတော့အဲ့ဒီနောက်မှာကျွန်တော်တို့ခူတော်လန်လူငယ်တွေရဲ့နင်းပညာမိမမှုကိုချီးကျူးလာနိုင်ငံတကာချီးကျူးလာတဲ့တရင်တွေကိုကျွန်တော်နဲ့ဒူးပြန်ပြီးနားထောင်ကြည့်အောင်နော် Lions of the Country Civil War This rebel group has named their latest weapon as Bomb 8 Bomber 8 there I beg your pardon which can carry explosives up to 6 အနည်းဆုံးကီလိုမီတာ၄ကီလိုလောက်သွားနိုင်တဲ့ drone ပုံတွေကို PDF ကနေပြီးတော့ဆောင်ရွက်တိုက်ခိုက်လာနိုင်တဲ့မြန်မာနိုင်ငံရဲ့ပြည်တွင်းစစ်အကြောင်းကိုနိုင်ငံတကာသတင်းမှာဖော်ပြထားတာတွေ့ရပါတယ် drone တစ်ဖွဲ့ပြန်တန်းလာပြီ drone ကစစ်စင်ကြီးဝင်ပြီ drone နဲ့ပုံကျဲပြီဆိုလို့ရှိရင်ရန်သူဘက်ကနေပြီးတော့မှဒါဖွဲ့စည်းပုံပြတ်တဲ့အထိပေါ့နော်အဖွဲ့စည်းပုံပြတ်တဲ့အထိကိုသူတို့အနေနဲ့ဒုက္ခရောက်တယ်တကယ်စစ်မြေပြင်မှာလည်း drone စစ်စင်ကြီးကြောင့်မလို့ drone ပုံကြီးတွေကြောင့်မလို့ drone နဲ့ပုံကျဲတိုက်ခိုက်တဲ့အတွက်ကြောင့်မလို့ရန်သူဘက်ကထိခိုက်ကြဆုံးမှုတွေအများအများရှိတယ်ဆိုတဲ့ကိစ္စကိုဒါဖန်ဆီးရမိတဲ့တုံ့ပန်းတွေကိုစစ်စီမင်းများတဲ့အခါမှာဆိုသူတို့ရဲ့ထွက်ဆိုချက်တွေအရကျွန်တော်တို့သိရှိရပါတယ် These bombs delivered by modified commercial drones are quickly becoming a favorite of the pro-democracy fighters who seek to topple the junta that seized power. ယနေ့မြန်မာနိုင်ငံဒေကစစ်ဘက်ဆိုင်ရာကိုတော်လှန်တိုက်ခိုက်နေတဲ့ PDF တွေရဲ့စံတတီထွင်မှုတွေ၎င်းတို့အဆိုပါ drone ပုံးတွေဆောင်ရွက်လာနိုင်မှုတွေကိုတော့နိုင်ငံတကာကအထူးတလဲချီးကျူးလာတာကိုတွေ့ရပြီးเยมาสิตะอจีเจจะซงอลันผูปะละเนฉะลาราริโกตุยาบาเลอะคูคาไกลไดโลขอเดลีเยงเงลีติโกบาโดรนบงอะเพอะต้องปุลาเกจะราตุยาบาเลพีดีเอฟติอะต้องปุเดโดรนกะรอไซปิวยีมวยมวยโปตัสซีဖြန်းတဲ့နေရာမှာအသုံးပြုတဲ့ drone တွေကနေပြီးပြည်တွင်းစစ်ထဲမှာတော့ယခုလိုတိတိယယောက်အသုံးပြုလာနိုင်တာတွေကိုလည်းတွေ့ကြရပါတယ်လိုမျိုးတရင်ကိုကြားချင်တယ်เนาะဟိုမှာစစ်တပ်ရဲ့အလံဖြူထောင်းအဲ့လိုဒါကတကာကတည်နေပြီเนาะ PDF ယနေ့လူငယ်များဟာ၎င်းတို့ရဲ့အတွေးခေါ်နဲ့အညီစံတတီထွင်မှုတွေပြုလုပ်ပြီးယခုလို glider ပုံစံမျိုးဘုံနေတက်ပြီးတိုက်ခိုက်နေတာဒီဟာအကြီးမားအောင်မြင်မှုရတယ်လို့ဆိုပါတယ်ဒါပေါ့နေ့စဉ်အမေရိကန်ဒေါ်လာ4ဘီလီယံလောက်မြန်မာတပ်မတော်ကအများပြည်သူဗန္ဓာထဲမှာယူငင်သုံးဆွဲခဲ့ကြပေမဲ့ဘာမှဖွံ့ဖြိုးတိုးတက်လာတာမတွေ့ရဘဲတိုင်းပြည်တစ်ပြေးပြေးနဲ့ဆင်းရဲမွဲတေမှုဆုပ်ယုပ်မှုနဲ့ယခုစစ်ပွဲဒီမှာတောင်မှအကြီးအကျယ်ဆုံးရှုံးမှုလက်နက်ချမှုလက်နက်တွေဆုံးရှုံးမှုအသေးပြောက်များမှုတွေကြုံတွေ့ရတယ်လို့ဆိုပါတယ်ထိုကိစ္စနဲ့ပတ်သက်ပြီးတရုတ်နိုင်ငံကကုမင်းမျိုးမှာ၎င်းတို့ယခုဖြစ်နေတဲ့ပြည်တွင်းစစ်အားလုံးသဘောတူညီနိုင်လက်မှတ်ထိုးပြီးအတန်ကြာကာလတစ်ခုထိရက်စဲသွားဖို့အတွက်တရုတ်ကပြောဆိုခဲ့တယ်ဆိုတဲ့အကြောင်းစီစဉ်ဆောင်ရွက်ခဲ့တယ်ဆိုတဲ့အကြောင်းတရုတ်နိုင်ငံသားကြီးပြောခွင့်ရှိသူကဘယ်လိုပြောထားတယ်လဲဆိုတာကိုလည်းတင်ပြပေးလိုက်ရပါတယ်အဟမ်းWith China's unremitting efforts and active mediation, the 11 parties in Myanmar held peace talks in Kunming and signed a temporary ceasefire agreement. China hopes that all parties in Myanmar will earnestly implement the consensus. Laukai myo the thi yau shi twa bi phit de MNDAA ye cha phwe twe shi mu a myauk a mya de ma pe sauk chin ye lagaw pe sauk chin bi tu se khon saw no bi tu se khon saw yau shi twa bi ya khu lo pe sauk chin ain bor ga a ya ri pisi de a pho dan a ya wut thu te yu twa nai chin ma shi de a ya wut thu phyet si pit khe nai chin ma shi khe de ousa de go do twi ya ba pe sauk chin ya a so ba de ta ma lagaw ye lu mu a chou pyu lou ngan de go ba lo lou khe de so de မတန်းတပ်ပုံတွေ၎င်းရဲ့ယာဒူးအဆင့်တန်းတွေကိုပေါင်းတွင်းပြီးနိုင်ငံမှာချိတ်ပြထားတာဒီကိုလည်း MNDAA ကနေယခုလိုပေါ်ပြဒါကိုတွေ့ရပါတယ်အဟမ်းကဲသူတို့ရဲ့အကြောင်းကတော့အကောင်လုံးပေါ်ပြီနော်အကောင်လုံးပေါ်ပြီနော်အဲ့မှာအ
်ချက်စစ်ကြည့်ပယ်ဆောက်ချိန်ရဲ့အိမ်အဝင်ထွက်၎င်းရဲ့၆ထက်ရှိတဲ့အိမ်ကြီးနန်းတော်ကြီးတမျှစီကားပြီးထိုထဲတဲမှာတော့လက်နဲ့တိုက်ရှိနေတာကိုတွေ့ခဲ့ရပါတယ်ပယ်ဆောက်ချိန်ရဲ့အိမ်ထဲမှာလက်နဲ့ပေါင်မြောက်များစွာရရှိခဲ့ပြီးအမှန်တော့ဒီကိစ္စတွေကတော့နိုင်ငံတော်ဥပဒေနဲ့ဘလို့ပဲမဆိုဆန့်ကျင်တာတွေကိုမြန်မာအာဏာပိုင်တွေဤရဲ့သားနဲ့လွတ်ပေးခဲ့တယ်လို့ဆိုသလိုပယ်ဆောက်ချိန်ရဲ့ကာအကောင်စားများထားရာဒေါ်လာတန်းနဲ့ချီတဲ့ကာပေါင်းပြုတ်များစွာအာဏာကာ28စီကိုတွေ့ရတယ်လို့ဆိုပါတယ်အစိုးရကားတွေအခုလိုပိုင်ဆိုင်မှုတွေဟာတမယိုးကြရရှိခဲ့တာမဟုတ်သေးနဲ့အွန်လိုင်းငွေကြေးလိမ်လည်မှုဥကုန်ကူးမှုဘူးရဲ့စေဝါရောင်းဝယ်ပေါက်ကားမှုနဲ့အခြားမတမာသောလုပ်ရပ်များကြောင့်ရရှိခဲ့တဲ့တို့တရုတ်နိုင်ငံသတင်းများကထုတ်ထားကြောင်းသိရပါတယ်ဗျာ။တို့ပြည်ချင်းနိုင်ငံရေးကဲနော်ဒီဟာကပေဆော့ပီတုစခွန်ဆောင်ပေဆော့ချင်လားပေတော့ချင်လားဘသူခန္ဓာကပြောရင်ချုပ်ခွင့်ရှိသူမိုးနေရဲ့ပြောဆိုချက်မှာတော့The current security situation in Myanmar's Kokang Autonomous Region is grim and complicated. We remind Chinese citizens not to travel to Myanmar for now, and all of Chinese citizens already there, especially in the Lakai urban area, to move to a safe area or return to their home country as soon as possible. မြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်ပေါ်နေတဲ့ပြည်ပခန့်များနဲ့ပတ်သက်ပြီးပြည်ထောင်ငံရဲ့ရည်ရွယ်ချက်သဘောထားအလွန်ရှင်းလင်းကြောင်းနဲ့ဖြစ်ပွားနေတဲ့အခြေအနေများကိုငြိမ်းချမ်းရေးလုပ်ငန်းစဉ်များကိုသာအခိုင်အမာအားပေးထောက်ခံကြောင်းလက်နက်ကင်ပြည်ထောင်နဲ့ပတ်သက်ပြီးမြို့ကြီးအဖွဲ့ကြီးကမှကူညီပေးခဲ့ခြင်းမရှိကြောင်းတရုတ်ကပြောဆိုလာတာဖြစ်ပါတယ်။ဘလို့ပြောဆိုလာခြင်းအကြောင်းရင်းကတော့တအောင်းလက်နက်ကင်အဖွဲ့ပြောရေးဆိုခွင့်ရှိသူတဦးက၎င်းတို့မြန်မာတပ်မတော်စခန်းများကိုမတိုက်ခိုက်ဘူးပြည်ထောင်နိုင်ငံနဲ့ဆက်သွယ်ပြီးပြုတ်ကကြိုတင်သိရှိပြီးပုံမပြောပဲငြိမ်နေတဲ့အကြောင်း၎င်းပြောဆိုပြီးတဲ့နောက်ပြုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရသူမာဟူနင်းကမြန်မာနိုင်ငံမြောက်ပိုင်းပြည်ပခါကိုပြောဆိုကြောင်းပါခင်ဗျာ။ကဲဒါကတော့ကျွန်တော်တို့ခေတ္တတော်လန်လူငယ်တွေရဲ့ထူးချွန်မှုနဲ့ကျူးစာမှုကိုအတိအမှန်နိုင်ငံတကာကပြုပေးတဲ့အကြောင်းကိုမြန်မာအမေရိကန်သတင်းဌာနကပြပီတင်ဆက်ပေးတဲ့အကြောင်းရယ်ပီတုစစ်ကောင်းဆောင်ရဲ့အကြောင်းတွေကိုပြန်ပြီးဖော်ပြတဲ့ဟာပေါ့နော်ဆိုတော့ကြော်ဆိုးရဲ့ဗီဒီယိုဖန်ကိုကျွန်တော်နဲ့တူတစ်ချက်ပြပီကြည့်ကြည့်အောင်ရှမ်းမြောက်နဲ့ပတ်သက်ပြီးလောင်နေတဲ့ကြော်ဆိုးနော်အဲ့တော့နောက်ဆုံးသတင်းပို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ရှမ်းမြောက်ဒေသမှာရှိရဲ့ MMD ကတိမ့်ပိုက်ထားတဲ့နေရာတွေကိုသူရဲ့ရှမ်းပြည်နယ်ရဲ့အထုဒေသတစ်ဖြစ်ထုတ်ပြန်ကြင်ညာကြင်ညာလိုက်တဲ့အခြေအနေပါအဲ့တော့တနည်းအားဖြင့်ခင်ဗျားတို့ရှင်းအောင်ပြောမယ်ဗျာဟုတ်ခင်ဗျားတို့ရှုပ်တယ်အလုံးနားလေတဲ့စကားနဲ့ပြောရမယ်ဆိုရင် MMD အဖွဲ့ကဒီတန်လွင်မြစ်ဧရိယာမှာရှိတဲ့အရှေ့ခြားအနောက်ခြားဆက်ဆက်တဲ့ဧရိယာမှာရှိတဲ့သူတို့တင်ပိုက်ထားတဲ့မြို့တွေကိုလွတ်မြောက်နေပြီဖြစ်ကြင်ညာလိုက်တာဒါပဲလေဒါအားလုံးပိုင်နေပြီဖြစ်သွားပြီအဲ့တော့ရှင်းအောင်ပြောရမယ်စကားဆိုရင်ကိုလိုနီစနစ်တိုင်းပဲနာဆာကထံကသူတို့လန်ဒန်နဲ့တိုက်ယူတယ်အဲ့တော့ဒီနေရာမှာငါတို့နိုင်တယ်ဒီနေရာမှာငါတို့အုတ်ချုပ်မယ်ဆိုတဲ့သဘောကိုမနေ့ကထုတ်ပြလိုက်တာဖြစ်တယ်အဲ့တော့ဒီနေရာမှာသူတို့ပါလို့မယ်ဆိုနံပါတ်1အုတ်ချုပ်ရေးကိုငါတို့လုပ်မယ်တရားစီရင်ငါတို့လုပ်မယ်ဥပဒေပြုရေးငါတို့လုပ်မယ်ကာကွယ်ရေးငါတို့လုပ်မယ်အဲ့တော့အဲ့ဒီလိုစိတ်နဲ့ဒါမနေ့ကသူတို့ထုတ်ပြလိုက်တာဖြစ်ပါတယ်အင်းအဲ့တော့သူတို့ရဲ့အနီးမှာလည်းကျွန်တော်တို့ဝါးဖွဲ့တွေရှိတယ်မိုင်းလောက်ဖွဲ့တွေရှိတယ်သူတို့လည်းထုံနီးလကောက်မယ်လုံမြောက်နေကြတာပဲအဲ့တော့ကျွန်တော်တို့ကမြန်မာနိုင်ငံကိုကြည့်လိုက်မယ်ဆိုရင်မြန်မာနိုင်ငံကကျွန်တော်စနစ်တရားအရန်ရှုပ်ထွေးတယ်အရန်ကိုရှုပ်ထွေးတယ်ဘာလို့ဥရောပအုတ်ချုပ်နေရတဲ့နေသားပဲဗျကျွန်တော်တို့ကတခါကြောက်လေကျွန်တော်တို့ကအာဒါတို့ပြေဒါတို့မြေတို့ပိုင်းနေမြေပြည်တော်စုကိုအတန်ပေးလို့ဒိုးကာဝဲမလို့ဆိုတာခမရအဲ့ဒါသရှင်ပြမြန်မာနိုင်ငံမှာရှိတဲ့ဒီမြန်မာနိုင်ငံမြေပုံမြန်မာနိုင်ငံမြေပုံမှာအဲ့ဒီမြေကိုတော့အဲ့ဒီမြေကိုတော့ကျွန်တော်တို့မြန်မာနိုင်ငံအုပ်ချုပ်တဲ့တည်ဆဲအစိုးရကပိုင်ရင်ပိုင်လိုက်မယ်ဒါပေမဲ့အုပ်ချုပ်တဲ့စနစ်တရားစီရင်စနစ်ကာဝဲစနစ်တွေကျွန်တော်တို့ဘိုးအစိုးရမပိုင်ဘူးဗျခမရဒါအရှိတရားပဲအော် KIA ရလဲခင်ဗျာကြည့်လေလိုင်းစာမှာသူ့ရဲ့ဌာနချုပ်ဖွင့်နေသူ့အုံဝိုင်းနေသူသူ့အချုပ်ချာအနာနဲ့သူအဲ့ဒါဒီဘက်မှာကြည့်လေဝမိုင်းလာသူ့အနာသူ့အနာနဲ့သူသူ့အချုပ်ချာနေသူအဲ့ကဲဒီဘက်က KNU သူ့အချုပ်ချာအနာနဲ့သူသူ့ရဲ့တရားစီရင်စနေသူလောက်နေကြတာခင်ဗျာကြည့်လေကရုံးမထိတ်ကွက်တယ်ဆိုတာအဲ့ဒါပဲခင်ဗျာလေကရုံးမထိတ်မငုံနဲ့မငုံနဲ့နော်မင်းကဘာကညက်နေလို့ပေါ့နော်အရန်တော်ပါတယ်ငါတို့တက်မတော်အရန်ကိုတော်ပါတယ်ဆိုတော့ကြော်ဆိုးတော်မှာငုံနေပြီနော်ငါတို့တက်မတော်ကဘယ်တော့မှနိုင်အောင်မဟုတ်ဆိုတော့ကြော်ဆိုးလေအဲ့မှာကုတော့မျက်ရည်ကျတယ်။ဒီမှာနိုင်ငံကခင်ဗျမြေတော့ပိုင်ပိုင်လိမ့်မယ်။ဒါပေမဲ့ကျွန်တော်အုတ်ချုံမှုရန်နေမှာမပိုင်ဘူး။အင်းဒါဆိုတော့ဘာမှပိုင်တော့ဘူးလေ
အဲ့လိုတွေဖြစ်နေတယ်အဲ့တော့ဒါတော့ကျွန်တော်တို့မနေ့ကတော့ MMD အဖွဲ့တော့တို့ငါတို့ပိုင်နဲ့ဆိုပြီးတော့ကြေညာလိုက်တာဖြစ်ပါတယ်အဲ့ဒီမှာတို့ဘာပြောထားလဲဆိုတော့ MMD ရဲ့စေဦးစီးချုပ်မြန်မာနိုင်ငံရှမ်းပြည်အထူးဒေသတစ်အုတ်ချုပ်ရေးကော်မတီဥက္ကရာဘောသူကပြောတယ်ဗျာမြန်မာနိုင်ငံရှမ်းပြည်နယ်အထူးဒေသတစ်အာဏာပြန်လည်ရရှိရန်မိမိတို့အမျိုးသားရေးလုပ်ငန်းစဉ်များကြီးပထမခြေလှမ်းမှာသာဖြစ်ပါတယ်မိမိတို့ဒေသမိမိတို့အနေနဲ့အထူးဒေသတစ်ကိုပြန်လည်ထူထောင်ရန်အတွက်ပါတီအုပ်ချုပ်ရေးကော်မတီနဲ့တက်မတော်ဒီတက်မတော်တိဆောင်ရေးစနစ်ပေါ့ဗျာနိုင်ငံရေးစနစ်အုပ်ချုပ်ရေးစနစ်ကေတာတင်နန်းများပြည်စင်ဖွဲ့စည်းမှုပြုလုပ်ခဲ့ပါတယ်စစ်ပွဲပြီးကိုကဒေသပြန်လည်ကောင်းမွန်လာစေအတွက်ရဲဘော်တို့အနေနဲ့အနေဖြင့်တော်လိုင်းသမားအမေနေဖြင့်တော်လိုင်းသမားဟုတ်ဗျာသူတို့ဒိုင်ဒိုင်လုံးပေါ့ဗျာခင်ဗျာကျွန်တော်ပြောရင်းနဲ့ခင်ဗျာဒီမှာဟိုစိတ်တွေတူလာလို့နည်းနည်းထိနေတာတော့နည်းနည်းစကလုံးတွေအဲ့လိုပေါ့ဖြစ်နေအဲ့လိုပြောနေအဲ့လိုပြောနေလေအာကျော်ကြားဆိုတော့ဖြည့်ပြောရရမယ်ပြောရရမယ်စစ်ပြောစစ်ပြောနော်ဖြစ်နေအဲ့အဲ့မှာတော့ဘာပြောထားလဲဆိုတော့သူတို့အနေနဲ့အထူးသေးတာတက်ရှိရတယ်တန်းတန်းကြောင့်ပြန်လည်ဖွင့်လှစ်နိုင်ပြီတဲ့ရွယ်ပြိုပြီးအတက်ပညာကျွမ်းကျင်မှုအပြည့်ရှိတဲ့တူလာရာရှိကေတာများကိုလည်းတင်ကြောင်းဝေထုတ်နိုင်ခဲ့ပါတယ်တဲ့ထို့တူသေးတာအသီးသီးမှပညာတတ်လူများကိုတော်လိုင်းရင်လမ်းစဉ်ပေါ်စီအောင်ခေါ်ဆောင်နိုင်ခဲ့ပြီစီရင်နေနိုင်ငံရင်လေ့ကျင့်တင်ကြားပေးတယ်ဗျာဆောင်ခဲ့တော့ဗျာอืมပြီးရင်ကျွန်တော်တို့ကဘာပြောရလဲသူတို့ကအားရတော့မိုင်းလာဖွဲ့ရသူတို့အနေနဲ့ standard army ကြီးတခုကိုသူတို့တိစောင်းနိုင်ခဲ့ပါတယ်အဲ့ဒီလိုတွေပါထုတ်ပြန်တာလေအဲ့လိုတွေပါထုတ်ပြန်တာလေကျော်စုကျွန်တော်တို့ငိုတော့ပါเนาะဘာတွေပြောကြမလဲပေါ့ဗျာကျွန်တော်တို့ဘာတွေပြောကြမလဲပေါ့လက်ရှိကျွန်တော်တို့ရှမ်းပြည်နယ်မြောက်ပိုင်းမှာမြို့ပေါင်းမြို့အကြီးရောမြို့သေးရောအားလုံးကျွန်တော်တို့ကဆယ်မျိုးခန့်ပေါ့လေဆယ်မျိုးပတ်လေပေါ့ဆယ်မျိုးပတ်လေကို TNL ကလည်း TNL နဲ့ဒီ MND ပူးပေါင်းဖွဲ့တဲ့တင်ထားတယ်อืมထို့တူပဲကျွန်တော်လာရှိုးကနေပြီးတော့ရှမ်းမြောက်ကိုထွက်တဲ့ဒီကုံတယ်မှုပြုတဲ့လမ်းကြောင်းအပေါက်တွေပေါ့လေ၄ဇက်ပေါက်တွေလမ်းကြောင်းကိုလည်းဒီကျွန်တော် MND ကလည်းတင်ထားတယ် TNL ကလည်းတင်ထားတယ်ဖြတ်တောက်ထားစေဖြစ်တယ်အဲ့တော့ကျွန်တော်တို့ဘာတွေဆက်ပြမလဲတော့ကျွန်တော်မသိဘူးအဲ့တော့2023ခုနှစ်အောက်တိုဘာလ28ရက်စပြီးတော့ဖြစ်လာတဲ့2029စစ်စင်ရာတမတော်ရဲ့နိုင်ငံတော်ရဲ့အချုပ်ချအာဏာတွေဆုံးရှုံးခဲ့ရတာအများကြီးပဲမျိုးတွေဆုံးရှုံးခဲ့ရတယ်အော်လက်ရှိအဲ့ဒီမှာကျွန်တော် MMD နဲ့ TNL တင်ပိုက်ထားတဲ့နေရာတွေကတရုတ်နဲ့မြန်မာတည်ဆောက်မဲ့ဒီစီမံကိန်း project အကြီးစားကြီးဖြတ်သန်းမဲ့နေရာတွေပဲ။အဲဒီနေရာတွေဖြစ်ပါတယ်။အော်ကျွန်တော်ဒီသတင်းကိုပြန်ချုပ်ချင်ပါတယ်။တတိယအဖြစ်ဒီသတင်းက MMD ဘက်ကတို့အနေနဲ့ဒါတို့အနေနဲ့ဒီနေရာမှာငါတို့ရဲ့ဒီနိုင်ငံပိုင်နဲ့ငါတို့တည်ဆောက်လိုက်တာပေါ့ဗျာ။အဲ့တော့ကျွန်တော်တို့ကမ္ဘာနိုင်ငံနဲ့အတိမပြည့်ဘူးမပြည့်ဘူးဒီနေရာမှာငါတို့အုပ်ချုပ်ရေးစနစ်ဒီအုပ်ချုပ်ရေးစနစ်ဆောင်ရမယ်။တရားစီရင်စနစ်ဥရေပြုရေးကာကွယ်စနစ်တွေငါတို့ကျင့်သုံးမယ်။ငါတို့ရဲ့အမိန်တာမင်းတို့လိုက်လာကြဒီမှာရှိရလို့အားလုံးဆိုတော့အဲ့လိုထုတ်ပြန်လိုက်တာ။ဒါလို့ရှင်းတယ်။ကိုလိုနီစနစ်ပုံစံလောက်တာငါတို့ဒီနေရာကိုတင်နိုင်တယ်ငါတို့ယူမယ်ငါတို့ဟိုနေရာတင်နိုင်တယ်ငါတို့ယူမယ်အဲ့ဒီလိုပုံစံနဲ့လောက်တာอือဟင်းအဲ့တော့ကျွန်တော်တို့ဘာလေးလောက်ကြမလဲမသိဘူးကောက်တီးပဲရိုက်နေကြမှာလားမသိဘူးမသိဘူးကဲကျွန်တော်စိုးရဲ့ကောက်တီးရိုက်ဖလားတော့ဘာလို့လုံးနေလားကျွန်တော်လည်းမသိဘူးဟုတ်ဖတ်ကတော့ခင်ဗျာခြေချင်ရသူ့ဟန်သူသူ့ရဲ့ရီမန်းချက်တွေကတော်တော်လေးလောက်လာတာတွေ့ရပါတယ်อือဟင်းစိုးပါတယ်ကဲကျွန်တော်ဒီလိုပဲတင်ပြချင်ပါတယ်ဟောပြီးပဲမိတော့နည်းနည်းကနေကြီးစုအားပေးနေရမေးရှုတာအားလုံးကျေးဇူးတင်ပါတယ်ကဲကျွန်စိုးဦးမင်းပြောတော့ဟိုတနေ့ကကျေးဇူးတော်တင်တော့ကမင်းတို့တရက်နေရက်အလွန်ဆုံးတရက်နေရက်ပဲကြာပြီဆိုအခုကအကောင်လုံးနေပါကိုအခုကိုပအချုပ်ခွက်တော်ရတော့မှာဆိုတော့မင်းပြောနိုင်တယ်လေမင်းပြောတော့ကတော့တရက်နေရက်ထက်မပူဘူးငါတို့တက်မော်တော့ကပြန်ယူမယ်အဲအဲ့လိုပြောနေတာဝဲနော်အခုကဘာဖြစ်တာလဲမျက်ရည်တွေနဲ့ဟမ်ပြောရင်ပြောနေစစ်တူလာတယ်တော့ပြောနေသေးတယ်ဆိုတော့ကဲဒီနေ့ရဲ့ဗီဒီယိုကတော့ဒီလောက်နဲ့ပဲအဆုံးသတ်ပဲကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးနေလို့ကြိုးတင်ပါတယ်ဆိုတော့ညနေမှာပြန်တွေ့ကြမယ်เนาะ